အားလုံးပဲမြတ်တာသက်သာတဲ့ဣရိယာပုများနဲ့တရားကိုယုတိလေးစားစွာနာကြားနိုင်ကြပါပြီဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာတင်ပြီးတော့ဘုရားရှင်ရဲ့ကိုယ်စားလှယ်တော်အဖြစ်နဲ့ထိုတို့တွင်ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားခဲ့တဲ့ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးသာဂိတမြို့အောင်စကြမိုးကုတ်ဝိပဿနာဓမ္မရိပ်သာကြီးဤဦးစီးပရာဏနာယကဖြစ်တော်မူသောဧကမဟာကာမဌာနာစရိယဘုဒ္ဓစိတ်တော်ယဆရာတော်ဗဒ္ဒန္တဝိမလဗုဒ္ဓိရန်ကုန်မြို့မိုးကုတ်ဝိပဿနာဇဏိတာရာမကျောင်းတိုက်ကြီးဤဦးစီးပရာဏနာယကဖြစ်တော်မူသောဧကမဟာကာမဌာနာစရိယဘုဒ္ဓစိတ်တော်ယဆရာတော်ဗဒ္ဒန္တဇဏိတာလင်္ကာရအစရှိသောဆရာတော်ဘုရားတို့ဤဥပနိသယကိုခံယူလျက်ဘဝသန္တရာအဆက်ဆက်ကအမိအဖဆွေမျိုးညီကိုမောင်နှမမတော်ဘူးသူမြည်သည်မရှိကြလေကုန်သောနကုလမာတာနကုလပိတာမိဟောင်းဖဟောင်းဆွေဟောင်းမျိုးဟောင်းအာလုံးသောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့အားဦးဇင်းများဉာဏ်မိဓမြပဋိစ္စသမုပ္ပါသစ္စာ၄ပါးမူတည်ထားပြီးတော့အထူးအဖြင့်ဟောကြားမဲ့တရားကခௌဒကနိကေဓမ္မပဒပါဠိတော်အထကထာကြီးများ၌လာရှိသောဥပ္ပလဝံထေရီဝတ္ထုတုတ်တံတရားတော်ဒီနေ့တော့ဥပ္ပလဝံထေရီဝတ္ထုနဲ့ကျေးဇူးပြုဟောကြားပါမယ်ဒီတော့ဘုရားရှင်ကိုရောမြတ်ကြီးဟောကြားဆုံးမတော်မူတဲ့ဒေသနာတစ်ခုကေနုဟာသောကိမာနန္တောနေသံပိစလိတေတတိအန္ဓကာရိနာဩနဒာပတိပန္နာကဝေတထနေသံနေယောညိဘာဘေကမဆိုင်အချိန်ရှိတိုင်းပိစလိတေတတိကိလေသာမိဒုက္ခမိတို့ဖြင့်ညီညီတောက်ပြောင်အလောင်းကြီးလောင်၍နေသည်ဖြစ်ပါလျက်ကိန္နုဟာသောအပျော်ကိုလက်သမွေး၍ဘယ်ဤကြောင့်ပျော်စီဖော်ကနေကြပါကုန်သနည်းကိမာနန္တောဘေအာယုံမျောမှန်း၍ဝမ်းမြောက်ဝမ်းသာနေကြပါကုန်သနည်းအန္ဓကာရိနာအကြောင်းရင်းကိုရှာလိုက်တော့အဝိဇ္ဇာသာမူလသူကရှက်စီကြီးစွာသောအမိုက်မောင်ကြီးသည်ဩနာဒာနိဘေကိုပြင်းမြူရှုပ်ထွေးဝိုင်းအောင်အမှုကြီးကြုံ၍နေသည်ဖြစ်ပါကုန်လျက်ပฏิပံသန္တရာနောင်ရေဝဋ္ဇမလွတ်ခာအေးစီဖို့စိတ်တွေးကြံဖန်ဝိပဿနာဒီဟုသောအလင်းဉာဏ်ကြီးကိုနာဂဝေတထမရှာမိသေးငေကြီးငေ၍အေးအေးသက်သာဟောအဘဲကြောင့်နေကြပါကုန်သနည်းဤဒေသနာတော်ရဲ့အဓိပ္ပာယ်ကဘာပြောလိုက်ပါသလဲဆိုတော့ယခုသူတော်ကောင်းတို့မှာခန္ဓာဘယ်နှပါးရထားကြပါခန္ဓာ၅ပါးပဋိစ္စသမုပ္ပါဆယဟကြီးမယ်ဆိုရင်တိအကွက်မှာလားနှစ်အကွက်မှာလားနှစ်အကွက်မှာခန္ဓာဘယ်နှပါးရထားခန္ဓာ၅ပါးဘာတွေများလဲမေးတော့ဝိညာဉ်ဟုတ်ပြီဒါကပဋိစ္စသမုပ္ပါနီးနဲ့ဖွဲ့ထားတဲ့ခန္ဓာ၅ပါး
အဲ့ဒါကိုပဲအဘိဓမ္မာနည်းနဲ့ဖွဲ့ပြပါအောင်ဆိုတော့ယူဖဲခန္ဓာခန္ဓာဘယ်နှပါးအဲ့ဒီခန္ဓာ၅ပါးကြီးဟာလောင်စာကြီးလို့မှတ်တာပေါ့ခန္ဓာ၅ပါးကြီးဟာဘာပါလဲလောင်စာကြီးအဲ့ဒီခန္ဓာဒီဟူသောလောင်စာကြီးမှာမိက2မျိုးလောင်နေတယ်တဲ့မိဘယ်နှမျိုးလောင်နေပါလဲ2မျိုးကဘာတွေလဲမေးတော့လိုက်ဆိုကြည်သားမှာကိလေသာမိဒုက္ခမိမိဘယ်နှမျိုးလောင်နေပါလဲ2မျိုးကဘာမိနဲ့ဘာမိပါလဲခန္ဓာဒီဟူသောလောင်စာကြီးမှာကိလေသာမိဒုက္ခမိတွေကတဏှီကြီးတပြောင်ပြောင်အမြဲတမ်းလောင်နေတယ်မလောင်လားလားအဲကြောင့်မြတ်စွာဘုရားကနေဇံနေရောညင်ပါဘေခါမဆိုင်အချိန်ရှိတိုင်းဝိဇလိတေတတိကိလေသာမိဒုက္ခမိတို့ဖြင့်ညီညီတောက်ပြောင်အလောင်းကြီးလောင်၍နေသည်ဖြစ်ပါလေရဲ့မိနှမျိုးကတဏှီကြီးတပြောင်ပြောင်အမြဲတမ်းလောင်နေတယ်အဲ့ဒီတည်းကကိလေသာမီးလောင်ပုံလေးနည်းနည်းပြောရအောင်သူတော်ကောင်းတို့မှာမျက်စိဆိုတာမရှိဘူးလားမျက်စိရှိရင်အစင်းယူပါယုံလေးကိုမမြင်ဘူးလားမြင်ပါဘူးမြင်လိုက်လို့ရှိရင်ယောဂီပေါင်းသူတော်ကောင်းတို့ကဒီတိုင်းမနေဘူးမြင်ပြီးရင်ခင်တာတရားသာမစင်ကျင်နိုင်ဘူးဆိုရင်မြင်ပြီးရင်ခင်းနေဆိုတာပဋိစ္စသမုပ္ပါစေယဟ3အကွယ်ထဲမှာကြည်သားမှာဘယ်သူပါလဲခန္ဓာဆိုတာတခြားလားကိလေသာလားကိလေသာဆိုတာတခြားလားမီးလားတခြားမှာလောင်တာလားမျက်လုံးမှာလောင်တာမိမိနှစ်သက်ဖွယ်ရာဖြစ်တဲ့အာယုံလေးမြင်လိုက်ရရင်ခင်းနေဆိုတဲ့တဏှာလောဘမီးလောင်တယ်မြင်တဲ့အာယုံကမိမိအလိုမကျတဲ့မနှစ်သက်တဲ့အာယုံဆိုရင်ဒေါသမီးလောင်တတ်တယ်။ဩဒီမြင်တဲ့သဘောတရားလေးတွေဟာမြင်တဲ့ရုပ်တရားလေးတွေဟာမမြဲတဲ့အနိစ္စသဘောဆင်းရဲတဲ့ဒုက္ခသဘောအစိုးမရတဲ့အနတ္တသဘောရဲ့လို့မရှုမပွားဒီတိုင်းထားမိလို့ရှိရင်မောဟမီးလောင်တယ်တဲ့ဒါကြောင့်စက္ခုအာဒိဋ္ဌံစက္ခုမျက်စိဆိုတဲ့ယုံတရားလေးပေါ်မှာအာဒိဋ္ဌံလောဘဒေါသမောဟမိတွေကတဏှီကြီးတပြောင်ပြောင်အမြဲတမ်းလောင်ပြီးတော့နေပါသည်လောဘမိလောင်ရင်ပဋိစ္စသမုပ္ပါအလေကပတ်သွားမယ်ဒေါသမိလောင်ရင်ပဋိစ္စသမုပ္ပါအဆုံးကပတ်သွားမယ်လောဘမိလောင်ပြီဆိုရင်တဏပိစယဥပါရဏပိစယဘယ်ရပတ်သွားမလဲအဆုံးကဒေါသမိလောင်လို့ရှိရင်အဆုံးကနေပြီးတော့ဒေါသသောကပရိဒေဝဒုက္ခဒေါမနတာဥပါယတာဒီလိုပတ်သွားမောဟမိလောင်လို့ရှိရင်မောဟဆိုတာအဝိဇ္ဇာဝိဇ္ဇာဆိုရင်အဝိဇ္ဇာပိစယသင်္ခါရပိစယပဋိစ္စသမုပ္ပါအစကပတ်သွားပါဘယ်ကပတ်သွားပါလဲဟေးအဲ့ဒီကိလေသာမီးတွေဟာတက္ကကြီးတွေတက္ကမကြီးတွေမျက်လုံးမှာနေစဉ်နေတိုင်းဝိပဿနာမရှုမပွားတဲ့အချိန်ဟာမီးလောင်နေတဲ့အချိန်ပဲမလောင်လားလောင်အခြားမီးလားကိလေသာမီးလားဟေးမီးကမီးထဲမှာလည်းပဲအပူလောင်ဆုံးအပြင်းထန်ဆုံးမီးဟာကိလေသာမီးပဲကဘာမီးတဲ့ပူချက်ပြင်းထန်ဘယ်မီးလဲကွယ်ညာနဲ့ဝေပန်းကိလေသာမီးထိန်ကြီးဝေလျံဘဝတိုင်းမဆိုင်လောင်နေပြန်ဒီမီးလောင်ခံခဲ့ရတာဒီတဘဝတည်းမဟုတ်ဘူးဘဝတန်တရာတစ်လျှောက်လုံးမှာမဆိုင်မတွလောင်နေကြတာမလောင်လားလောင်ဟ
လောင်းနေတာတဲ့ဟိုဘက်ဘဝတွေတုန်းကလည်းဒီလိုပဲလောင်စာနဲ့မိသွေးရဲ့ကြည်လာခဲ့တဲ့သဘောပဲအခုဘဝမှာလည်းပဲတရားမစင်ကျင်နိုင်တဲ့အချိန်မှာတခါတည်းမိကကိလေသာမိတွေကတကြီးကြီးတပြောင်ပြောင်မျက်လုံးမှာလည်းတဟုံးဟုံးလောင်နေတာတို့တူရဲ့နားမှာလည်းတဟုံးလောင်နေတာပဲနားမှာမိမိနှစ်သက်တဲ့အတန်လေးကြားရင်လောဘမိလောင်မဲ့မနှစ်သက်တဲ့အတန်ကြားရင်ဟောဒီတန်လေးကမမြဲတဲ့သဘောပါလားလို့မစင်ကျင်မိရင်တို့တူပေါ်နှာခေါင်းမှာလည်းဒီတိုင်းပဲကောင်းတဲ့အနံလေးရှူဆိုင်ပြီးရင်လောဘမိလောင်မယ်မကောင်းတဲ့အနံအသက်ရှူဆိုင်ပြီးရင်ဟောဒီအနံလေးကလည်းမမြဲပါလားလို့မစင်ကျင်မိရင်လျာမှာလည်းဒီတိုင်းပဲကောင်းတာလေးစားမိရင်မိမိမနစ်သက်တဲ့အာဟာရလေးရှားပေါ်တင်ပြီးစားမိရင်ဟောဒီရတာလေးကလည်းမမြဲတဲ့သဘောပါလားလို့မစင်ကျင်မိရင်ကိုယ်မှလည်းဒီတိုင်းပဲနူးညံ့တဲ့အတွေ့အထိလေးတွေ့ထိမိရင်ကြမ်းတမ်းတဲ့အတွေ့အထိနဲ့တွေ့ထိမိရင်ဟောဒီတွေ့ထိမှုသဘောလေးတွေကလည်းမမြဲပါလားဟဲ့လို့မစင်ကျင်မိရင်စိတ်ထဲကလည်းဒီလိုပဲကောင်းတာလေးကြံမိရင်လောဘမိမကောင်းတာမကျေနပ်တာကြံမိရင်ဒီကြံစီလေးတွေကလည်းမမြဲပါလားလို့မစင်ကျင်မိရင်ဟိုဒကာကြီးတွေဒကာမကြီးတွေကိုယ်ခန္ဓာကိုယ်ဉာဏ်နဲ့ပြန်ဆင်ခြင်ကြည်သမ်းပါကိလေသာမိတွေကတကူလုံးဟုံးတောင်းနေတယ်တကူလုံးဘာဖြစ်မိတွေကမိတဲ့မှာလဲကိလေသာမိဟာအပူအပြင်းဆုံးမိပဲအရှိလောကရကနေဝန်းကြီးခုနှစ်စင်းတွဲလို့ကဘာကြီးမိဟုံးတောက်တယ်ဆိုတာဒကာကြီးတွေဒကာမကြီးတွေဟောဒီကိလေသာမိဖို့မမိသေးဘူးလေဗျာဟုတ်ရဲ့လားကဘာမိတဲ့ပူချက်ပြင်းထန်ဘယ်မိလဲကွယ်ညာနဲ့ဝေပန်းကိလေသာမိထိန်ကြီးဝေလျံဘဝတိုင်းမဆိုင်လောင်နေပြန်တတန္တရာလုံးတခါကြီးတွေတက္ကမကြီးတွေအေးအေးဆေးဆေးနေရတဲ့ဘဝရဲ့လို့မရှိပါဘူးလောဘမိလောင်ခံပြီးတော့နေရတယ်ဒေါသမိလောင်ခံနေရတယ်မောဟမိအလောင်ခံနေရတယ်သာဘူးသမီးဘူးဆွေဘူးမျိုးဘူးစားဖို့ဘူးရဝေဖို့ဘူးရနေဖို့ဘူးရကြီးပွားရေးစီးပွားရေးဟိုရေးဒီရေးစုံလို့ပေါ့ဗျာဟုတ်ရဲ့လားလူတစ်ခုပူမှုရတဲ့ဆယ်ကလေးမဲဒါကစားစုပါဆယ်ကလေးမကပါဟုတ်ရဲ့လားဒီတော့ခန္ဓာကြီးမှဉာဏ်နဲ့ကြည့်မယ်ဆိုရင်ကိလေသာမိတွေတန်ကြီးကြီးတဲ့ပြောင်ပြောင်အမြဲတမ်းလောင်ပြီးတော့နေပါသည်ထိုကိလေသာမိတွင်ပဲလားလို့မေးတော့မဟုတ်သေးပါဘူးဒုက္ခမိတွေကလည်းဒုက္ခမိက၄မျိုးရှိပါတယ်ဒုက္ခမိဘယ်နှမျိုး၄မျိုးပါဘာတွေလဲဆိုတော့လိုက်ဆိုကြည်သားမှာဇာတိဒုက္ခမိဇရာဒုက္ခမိဗျာဓိဒုက္ခမိမရဏဒုက္ခမိဒုက္ခမိဘယ်နှမျိုး၄မျိုးကဇာတိဒုက္ခမိအဲ့ဒါတလည်းစလောင်းနေတာဟုတ်ရဲ့လားမလောင်လားလောင်းနေဒါဖြင့်သူတော်ကောင်းတို့ခန္ဓာဉာဏ်နဲ့သာကြည်သမ်းမှာလောင်စာနဲ့မိတဟုံးတညင်းကြီးတပြောင်ပြောင်တခါနဲ့တောက်လောင်နေတော့အဲကြောင့်မြတ်စွာဘုရားကနေဇံနိယောညိပါဘေခမဆိုင်အချိန်ရှိတိုင်းပိဇလိတေတတိကိလေသာမိဒုက္ခမိတို့ဖြင့်ကြီးကြီးတောက်ပြောင်အလောင်ကြီးလောင်၍နေသည်ဖြစ်ပါလျက်မိတွေတော့လောင်နေတာပဲဒါပေမဲ့လို့တတ္တဝါတွေကကိုယ်ခန္ဓာမိလောင်နေတာလောင်မှမသိဘူးတဲ့မသိတဲ့အတွက်ကြောင့်အဲ့ဒီမိထဲမှာပဲတခါတည်းအပြုံကြီးပျော်နေမိထဲမှာဘာဖြစ်မိလောင်တာလောင်မှမသိအောင်ကာကွယ်တားဆီးထားတာဘယ်သူပါလဲ
မသိတဲ့အတွက်အဲ့ဒီမီးထဲမှာပဲတခါတည်းသားနဲ့ပြောသမီးနဲ့ပြောပစ္စည်းနဲ့ပြောအိုးနဲ့ပြောအိမ်နဲ့ပြောအယောင်နဲ့အဝယ်နဲ့ပြောနေတာကကြောက်ဖို့ကောင်းလိုက်တာဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကဂိဏုဟာသောအပျော်ကိုလက်သမွေး၍ဘယ်ရေးကြောင့်ပျော်စေဖို့ကနေကြပါကုန်သနည်းကိမာနန္တောဘယ်အာယုံမျောမှန်း၍ဝမ်းမြောက်ဝမ်းသာနေကြပါကုန်သနည်းညာနဲ့မကြည့်တော့မိလောင်လို့လောင်မမသိတဲ့အခါကျတော့အဲ့ဒီမိတဲ့ပြောနေဒါကြောင့်မြတ်စွာဘုရားကမိတွေတညီညီတပြောင်ပြောင်ခန္ဓာကြီးမှတဟုံးဟုံးတောက်လောင်နေတာခြေသားမိတို့ဘာကြောင့်မိထဲမှာအပျော်ကြီးပျော်ပြီးတော့နေရပါသလဲတတ္တဝါတွေအဖြေပေးနိုင်ရဲ့လားဘေကိုမိလောင်တာဘာကြောင့်လောင်မန်းကိုမသိဘူးငြိမ်ဖို့တတ်ဖို့ဆိုတာအာသာထလောင်မန်းကိုဒီတော့မှဘုရားကိုယ်တော်မြတ်ကြီးကမင်းတို့မိဘကြောင့်အလောင်းမိလောင်တဲ့အထက်မှာဘာကြောင့်အပျော်ကြီးပျော်ပြီးတော့နေရပါသလဲဆိုတာဘုရားကိုယ်တော်မြတ်ကြီးကိုယ်တော်တိုင်းပြန်ပြီးတော့ဖြေလိုက်တာကအန္တကာရေနအကြောင်းရင်းကိုရှာလိုက်တော့အဝိဇ္ဇာသာမူလသူကရှက်စီကြီးစွာသောအမိုက်မောင်ကြီးသည်ဟောနာတာနိဗ္ဗေကိုပြည့်မြင်ဟုရှုပ်ထွေးဝိုင်းအောင်အမှုကြီးကြုံ၍နေသည်ဖြစ်ပါကုန်လေဒီလောက်မိတွေလောင်နေတဲ့အထက်မှာခင်ဗျားတို့ပြောနိုင်နေဆိုတာတခြားကြောင့်မဟုတ်ဘူးအဝိဇ္ဇာအမောင်ဖုံးနေလို့တဲ့ဘာဖုံးနေလို့ပါလဲအဝိဇ္ဇာအမောင်ကြီးကဖုံးထားလိုက်တာတန်ကောင်လအကွယ်တော်အုပ်လည်း၌ရှင်းနေပါကုံအပြေဖုံး၏မိုးလုံးတိမ်တိုင်းလျက်မကြိုက်တာအမယပြအင်းလေးပါထဲနေ900ထောင်မကမောင်၏အဝိဇ္ဇာအမောင်ကြီးတခါတည်းဖုံးထားလိုက်တာအန္တိဘူတော်အယံလောကောအယံလောကောဤတတ္တဝပေါင်းသည်အန္တိဘူတော်အမိုက်တိုက်ကြည်သာသည်ဝါအကန့်ကြည်သာသည်အဝိဇ္ဇာအမောင်ဖုံးထားလိုက်တာတတ္တဝတွေဉာဏ်မျက်လုံးအကုန်ပါဖြစ်နေကြအဲ့ဒါကြောင့်မလို့ကိုယ်ခန္ဓာမီးလောင်တာကိုလောင်မှသိပါဘူးဗျာဟေးမသိတဲ့အတွက်ဒီမီးထဲမှာပြောနေတာကဘယ်သူပါလဲဗျာမီးလောင်လို့လောင်မှမသိအောင်အမောင်ချတာဘယ်သူပါလဲလောင်မှမသိတဲ့အတွက်အဲ့ဒီမီးထဲမှာပဲတခါတည်းသားနဲ့ပြောသမီးနဲ့ပြောပစ္စည်းနဲ့ပြောအယောင်နဲ့အဝဲနဲ့အလုံးနဲ့အကိုင်းနဲ့ပြောနေတာကခန္ဓာပိစယဥပါဒနာပိစယဘာသစ္စာဒီဟူသောမိလောင်နေပါလေသမုဒိယကမိဒုက္ခကထင်းဟုတ်တယ်မဟုတ်လားဟာလေလောင်သာပေါ့ဗျာသမုဒိယကမိဟုတ်လားဒုက္ခကခန္ဓာကလောင်သာလောင်သာနဲ့မိတွဲရဲ့ကြည့်ဒီပရိစ္ဆသမုပ္ပါလှဲ့နေတာဟုတ်တယ်မလားပိဿုပံခန္ဓာကြီးမိလောင်နေတာမသိအောင်အမောင်ချပေးတယ်ဝိဇာကတဏှာကအဲ့ဒီမိတဲ့ပြောတယ်ပြောတော့တဏှာပိစေယဥပါဒနာပိစေယအဲ့ဒီလိုနေသေးတဲ့အခါကျတော့ကာမဘဝပိစေယလောင်စာပြန်ထည့်တာဟုတ်တယ်မဟုတ်လားလောင်စာကြီးပြန်ထည့်လိုက်တဲ့တပြိုင်တည်းတခါတည်းဇာတိဇရာဗျာတိမရဏမိဒီကိုကိလေသာမိဒီရောတဟုံးအဲ့ဒီဘဝလောင်မြန်ရောဟုတ်လားအကလောင်တာလောင်မသိရင်မိတဲ့ပျော်တဲ့အတွက်တခါတည်းသမုဒိယပြန်ဖြစ်ပြန်ရောသမုဒိယနဲ့နေပြီးသိလိုက်တော့တခါဒုက္ခလောင်စာကြီးပြန်ရပြန်ရောဒီဝိုင်းကြီးကလောင်စာနဲ့မိတွဲရဲ့ကြီးလှဲ့ပြီးတော့လဲနေတာပဲအဲ့ဒါတန္တရာလို့ခေါ်တာပဲအဲကြောင့်ဘုရားရှင်ကိုရောမြတ်ကြီးဟာအန္တကာရေနအကြောင်းရင်းကိုရှာလိုက်တော့အဝိဇ္ဇာသာမူလသူကရှက်စီကြီးစွာသောမိုက်မောင်ကြီးသည်ဟောနာတာနိဗ္ဗေကိုပြည့်မြည်ဟုရှုပ်ထွေးဝိုင်းအောင်အမှုကြီးကြုံ၍နေသည်ဖြစ်ပါကုန်လျက်ပฏิပံသန္တရာနောင်ရေဝကြမလွတ်ခါအေးစီဖို့စိတ်တွေးကြံဖန်ဝိပဿနာဒီဟုသောအလင်းဉာဏ်ကြီးကိုနာဂဝေတထမရှာမိသေးငေကြီးငေ၍အေးတတ
အဘေကြောင့်နေကြပါကုန်သနည်းจิตจิตသမီးတို့ဝိပဿနာဉာဏ်ဒီဟုသောစမိတစောင်းအလင်းရောင်ထွန်းညှိပြီးတော့ခန္ဓာမှာလောင်စာနဲ့မိတွဲရဲ့ကြီးနေပုံကိုမြင်အောင်ကြည့်လိုက်ပါတော့လားလို့ဘုရားကမဆုံးမဘူးလားဆုံးမဒါဖြင့်ဘုရားရဲ့သားတော်သမီးတော်များဖြစ်ကြတဲ့ယောဂီပေါင်းသူတော်ကောင်းတို့ကလည်းဘုရားစကားလိုက်နာပွားပြီးတော့ဝိပဿနာဉာဏ်ဒီဟုသောစမိတစောင်းအလင်းရောင်ထွန်းညှိပြီးတော့ခန္ဓာကိုမကြည့်ရဘူးလားကြည့်ရကြည့်လိုက်တဲ့အခါကျတော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva တွေ့သလားလောင်စာနဲ့မိတွဲရဲ့ကြီးတွေ့တယ်ခန္ဓာကလောင်စာကိလေသာမိဒုက္ခမိတွေကအဲ့ဒီလောင်စာနဲ့မိတွဲရဲ့ကြီးမတွေ့ဘူးလားတွေ့အဲ့ဒီခန္ဓာကိုညာနဲ့ကြည့်လိုက်တဲ့အခါကျတော့လောင်စာနဲ့မိတွဲရဲ့ကြီးနေခြင်းကြောင့်ရတဲ့ခန္ဓာဘာသစ္စာညီနဲ့ဉာဏ်ကအဲ့ဒီတရားအာကိုရအားထားရဒီအလေးလေးလည်းမရရင်ဒကာကြီးတွေအကန်းလေးမွေးပြီးတော့အကန်းနေနေပြီးကန်းနေတည်သွားမှာပဲတဲ့ဘုရားတို့ကျေးဇူးတော်ရှင်မိုးဘုဆရာတော်ဘုရားကြီးဒီတိုင်းမိန့်တာမင်းတို့ကွာတဲ့ခန္ဓာမှာလောင်စာနေမိတွေ့ရကြည်တကြီးကြီးတပြောင်ပြောင်လောင်းနေတာကိုမှဝိပဿနာဉာဏ်အလင်းနဲ့တနည်းဝိပဿနာဉာဏ်မျက်စိနဲ့မကြည့်လို့မသိရဘူးဆိုရင်ငွေတုံကလည်းအကန်းကြည်လာတော့လေသိသွားတော့လေအကန်းနေအကန်းမွေးပြီးအကန်းနေအကန်းနေတည်တော့အကန်းနေရောက်တဲ့နေရာရောက်ကုန်တာဗောဟုတ်တယ်မလားအကန်းနေရောက်တဲ့နေရာဆိုတာကောင်းတယ်လို့မမှတ်နဲ့နော်မမှတ်နဲ့အပယ်လေးပါဆိုတာအကန်းတို့ရဲ့သွားရလမ်းပဲဟုတ်ရဲ့လားဝိပဿနာဉာဏ်အလင်းမရအဝိဇ္ဇာအမှောင်ကျပြီးတော့ဉာဏ်မျက်လုံးကန်းနေတဲ့ပုဂ္ဂိုလ်တို့ရဲ့သွားရလမ်းပဲဗျာဟုတ်လားဒါဖြင့်ဒကာကြီးတွေဒကမာကြီးတွေကဘုရားသာသနာတော်မြတ်ကြီးနဲ့ဂျုံသာသနာတွင်လူအဖြစ်လဲရသစ္စာတရားဝိပဿနာတရားတွေဟောတတ်ပြောတတ်တဲ့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားအစရှိတဲ့ဆရာကောင်းသမားကောင်းတွေနဲ့လေကြုံလုံးစုံလုံးမှာဝိပဿနာဉာဏ်အလင်းတတ်တဲ့တခါတည်းမှာပဲခန္ဓာလောင်စာနဲ့မိတွေ့ရကြည်နေပုံကိုမြင်အောင်ကြည့်ဖို့ပေါ့ဟုတ်ရဲ့လားအခုညာလေးနဲ့ကြည့်လိုက်တော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva တွေ့သလားခန္ဓာလောင်စာနဲ့မိတွေ့ရကြည်တွေ့သလားအဲ့ဒီခန္ဓာကလောင်စာနဲ့မိတွေ့ရကြည်နေခြင်းကြောင့်ဘာသစ္စာမြင်တဲ့ဉာဏ်ကကိလေသာမိတွေငြိမ်းသွားတာကနောက်ထပ်လောင်စာသိမ့်မိငြိမ်းတာကငါကြီးတွေဒကမာကြီးတွေသာသနာတွင်ကြုံလို့ဒီတရားနာရပြီတယ်ဗျာဟုတ်ရဲ့လားဒီသာသနာတွင်ကြုံလို့သာသနာ့ဘာသာလူသွားဖြစ်အကန်းလေးမွေးပြီးတော့အကန်းနေအကန်းသေးပြီးအကန်းနေရောက်တဲ့နေရာရောက်သွားမှာဟုတ်ရဲ့လားဒီမှာလောင်စာသိမ့်မိငိမ့်နေဆိုတာတခြားမဟုတ်ဘူးနိဗ္ဗာန်အဲ့ဒီလောင်စာသိမ့်မိငိမ့်တဲ့နိဗ္ဗာန်ဝင်ဆံနိုင်ဖို့အတွက်ဟောဒီခန္ဓာမှာလောင်စာနဲ့ပြီးတွဲရကြည့်နေပုံကိုဝိပဿနာဉာဏ်မျက်စိနဲ့မြင်အောင်ကြည့်ဗျာဟုတ်ရဲ့လားခန္ဓာဉာဏ်နဲ့ကြည့်တော့လောင်စာနဲ့မိတွဲရကြည့်နေခြင်းကြောင့်ဘာသစ္စာမြင်တဲ့ဉာဏ်ကကိလေသာမိတွေငြိမ်းသွားတာကနောက်ထပ်လောင်စာသိမ့်မိငိမ့်တာကဤကဲ့သို့ခန္ဓာမှာလောင်စာနဲ့မိတွဲရကြည့်နေပုံကိုမြင်အောင်ကြည့်မုံအောင်ကြည့်ဆုံးအောင်ကြည့်သွားလို့လောင်စာသိမ့်မိငိမ့်တဲ့နိဗ္ဗာန်ဝင်ဆံသွားတာသာသနာမှာဘယ်သူများရှိပါသလဲဘုရားလို့မေးတဲ့အခါကျတော့ဥပ္ပလဝံထေရီမသာရကပြရမယ်ဥပ္ပလဝံထေရီမအကြောင်းဟောတော်မယ်ဆိုတော့ဥပ္ပလဝံထေရီမရဲ့အတိတ်ဇာကြောင်းလေးကိုလည်းအနေငယ်မြပြန်ပြောင်းလို့အောင်းမေ့ကြအောင်စို့ဤကဘာမှပြန်၍ရည်တွက်လိုက်သည်ရှိသောကဘာတသိန်းလောက်တုံးကပဒုမုဒ္ဒရာပင်မြတ်စွာဘုရားရှင်တဆူထင်ရှားစွာပွင့်ပေါ်တော်မူခဲ့ပါသည်ဘာဘုရားပွင့်
ဒါနေ့သာ၌ဘုရားရှင်ကိုယ်တော်မြတ်ကြီးကဘိက္ခုနီမကြီးတစ်ပါးကိုဣဋ္ဌိမန္တိဧတရေယာတုကြီးချီးကျူးအာနင်းပွဲပြုလုပ်ပါတဲ့ဣဋ္ဌိမန္တိဧတရေပြောကြည့်စမ်းပါဣဋ္ဌိမန္တိဧတရေဆိုတာတကူအရာမှာအသာဆုံးအတော်ဆုံးအမြတ်ဆုံးဆိုတဲ့ဧတရေပေါ့ဘုရားရှင်ကိုယ်တော်မြတ်ကြီးကဘိက္ခုနီမကြီးတစ်ပါးကိုဣဋ္ဌိမန္တိဧတရေယာတုချီးကျူးအာနင်းပွဲကြီးတစ်ခုပြုလုပ်ပါတဲ့ထိုပွဲထဲမှာဘသူပါဝင်ပြီးတော့နေပါသလဲလို့ဆိုတဲ့အခါကျတော့ဥပ္ပလဝံထေရီအလောင်းလျာဖြစ်တဲ့အမျိုးသမီးကလေးကပါဝင်ပြီးတော့နေခဲ့ပါသည်အဲ့ဒီအမျိုးသမီးလေးကဘိက္ခုနီမကြီးကိုမြတ်စွာဘုရားဧတရေယာတုချီးကျူးအာနင်းတာကိုမြင်ရတော့သူလည်းအားကြပြီးတော့ငါလည်းပဲနောင်သောအခါဘုရားတဆူဆူတက်တက်မှာဟောဒီရှင်မကြီးကဲ့သို့ဣဋ္ဌိမန္တိဧတရေယာတုကြီးရပြီးတကားလာသစ္စာ၄ပါးသိမြင်လို့လောင်စာသိမ့်ပြီးငြိမ့်တဲ့နိဗ္ဗာန်ဝင်ဆံခြင်းပါတယ်ဆိုတဲ့တရားတရားသူတဏ္ဏတဘွားဘွားဖြစ်ပေါ်လို့လာခဲ့ပါသည်ဒီတော့ဧတရေယာတုချီးကျူးအာနင်းပွဲကြီးလည်းပြီးဆုံးပါရောဘုရားကိုယ်တော်မြတ်ကြီးထံတော်သွားရောက်လို့ယိုသေးစွာလက်အုပ်ချီမိုးရှိခိုးပြီးတော့မင်္ဂလာပါဘုန်းတော်ကြီးတော်မူတော်မြတ်စွာဘုရားဘုရားတပည့်တော်မရဲ့စေတနာတရားငဲ့ညာသနာသောအပြင်အရှင်ဘုရားနဲ့တကွာယဟန္တာတသိန်းတို့သည်ယဟန္တာဘယ်လောက်ပါလဲကြီးညိုစရာကောင်းလိုက်မှမပြောပါနဲ့တော့နော်ဘုရားမူရှိတဲ့ယဟန္တာတသိန်းတို့သည်ဘုရားတပည့်တော်မဤအိမ်ငေဟာဌာနကြွပြီးတကားလာ9ရက်လုံးဆွမ်းဖုံးပေးတော်မူပါရှင်ဘုရားစွန်းစားသွားပင်တာပေါ့ဘာသွားပင်တရက်ထဲလား9ရက်တောင်တရားကောင်းလိုက်တာဒီတော့ဘုရားကိုယ်တော်မြတ်ကြီးကလည်းထိုတငယ်မလေးရဲ့တရားငဲ့ညာသနာသောအပြင်တုံဒီဘာဝစိတ်စိတ်နေတော်မူခြင်းဖြင့်လက်ခံသာယာတော်မူလိုက်ပါသည်ဘုရားကိုယ်တော်မြတ်ကြီးလက်ခံသာယာတော်မူတာကိုသိတဲ့အခါကျတော့မှတခါတည်းကြီးကြီးလင်းလင်းရွှင်ရွှင်ပြနဲ့ရွှင်ရွှင်ပြနဲ့အင်္ဂါဌာနပြန်ပြီးတကားလားမိတ်ဆွေတငယ်ချင်းတွေနဲ့ပြောရပြုံးပြုံးပဲတခါတည်းမှဘုရားမှုရှိတဲ့သံဃာတော်ရှင်မြတ်ဒီဆွမ်းကပ်ဖို့အတွက်ပြုံးနဲ့ချက်လာပြုံလာကြော်လာတော်လာပေါ့ဗျာပုဗ္ဗစေရနာတွေဖြစ်နေတာပေါ့ဟုတ်ရဲ့လားဒီပုဗ္ဗစေရနာတွေတဘွားဘွားဖြစ်ပြီးတော့တရားတရားကလည်းအာကောင်းကောင်းနဲ့လူရတော်မယ်ဟုတ်ရဲ့လားဘုဝေဝဒါနာသူမနောတရံစိတ်တံပတတယေဓတဝအတ္တမနောဟောတိဧတာယညတတံပရာဘုဝေဝဒါနာလူရန်စရာရှာဖွေစိတ်ကူမလူမီရှေးဥကပင်လည်းယံသူမနောလူရတော်မီစိတ်ကားကြီး၍စိတ်ကြည်ကြီးသရာပေါက်၍နှစ်သက်ဝမ်းမြောက်ရာ၏ပုဗ္ဗစေရနာဒီလိုမဟုတ်လားဟေးတငယ်မလေးမအပေါင်းအသင်းတငယ်ချင်းတွေနဲ့တခါတည်းပြောရပြုံးနဲ့ချက်လိုက်တာမပြောပါနဲ့ဟေးနန်းနဲ့အာယုံချင်းလေးနဲ့အခါကျတော့ဘုရားမှုရှိတဲ့ယဟန္တာတသိန်းကလည်းကြွလာအဲ့ဒီမှာကတ်လိုက်လူလိုက်တာပြုံနဲ့ဒီလိုနဲ့ပဲ9ရက်တိုင်ဆက်ကလူရန်ပူဇော်9ရက်ပြည့်မြောက်တဲ့နေ့ကြတော့ဆွမ်းအောင်ပွဲအထိတ်အမှတ်အနေနဲ့ဘုရားမှုရှိတော်ယဟန္တာတသိန်းတို့အားဆွမ်းခဲပွဲပေါ်စဉ်ချိုချင်ရတာပြပြတို့ကိုဆက်ကလူရန်ပူဇော်ပါသည်လူရန်ပူဇော်ပြီးတဲ့အခါကျတော့ဘုရားမှုရှိတော်ယဟန္တာတသိန်းတို့ဟာတိစီဝရိသင်္ကန်းတစုံသည်ဆက်ကလူရန်ပူဇော်ပါသည်တိစီဝရိသင်္ကန်းတစုံဆိုတာသင်္မိုင်ရဲ့ဧကစီရဲ့ဒုက္ခသင်္ကန်းကြီးရဲ့ဒီလိုနော်အဲ့ဒါတန်ခါအပါတသိန်းနဲ့တပါးပေါ့ဘုရားမှုရှိတယ်ဆိုတော့နော်တသိန်းနဲ့တပါးကိုတခါတည်းသဟတိကဒါနမြောက်ဆက်ကလူရန်ပူဇော်ပါသည်အခါတို့မြတ်သားမကအမရနိုင်သေးပါဘဲနဲ့နတ်တို့၏အစင်းနှင့်တူသောအစင်းရှိသောနတ်တို့၏အနတ်နှင့်တူသောအနတ်ရှိသောကြာညူပန်းငါခိုင်လက်မှာကိုင်ပြီးတကားလားဘုရားသခင်ကိုယ်တော်မြတ်ကြီးထံမှသွားရောက်ပြီးတော့မင်္ဂလာပါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘ
ဘုရားတပည့်တော်မဤစေရနာတရာတရားငဲ့ညာသနာသောအပြင်ဟောဒီကြာညိုပန်းလေးငါးကိုင်ကိုအလူခံတော်မူပါမြတ်စွာဘုရားလို့မလူလားလူလားလူတဲ့အခါကျတော့ဘုရားကိုရောမြတ်ကြီးကလည်းထိုတငယ်မလေးရဲ့စေရနာတရာတရားငဲ့ညာထောက်ထားပြီးတက္ကလသင်္ကန်းတော်တိဟုသောတိုက်ခန်းမှညာဘက်လက်တော်ဆန်တန်းပြီးတက္ကလအလူခံတော်မူလိုက်ပါသည်အဲ့ဒီလိုအလူခံလိုက်တဲ့အခါကျတော့တငယ်မလေးမှာဝမ်းသာလိုက်တာငါကန်ထူးတဲ့ပုဂ္ဂိုလ်ပဲငါအိမ်မတန်းကန်ထူးတဲ့ပုဂ္ဂိုလ်ပဲဘုရားမူရှိတဲ့ယဟန္တာတသိန်းတို့သည်ငါလှူသမျှလူတိုင်းတော့လူဘဝုဒ္ဓတွေကိုဘာမှမပယ်မမြစ်ပါဘဲနဲ့အကုန်လုံးလက်ခံတော်မူတဲ့တာယာတော်မူတဲ့ငါအိမ်မတန်းမှာကန်ထူးတဲ့ပုဂ္ဂိုလ်ပဲတဲ့ဒါကြောင့်ခွင်ကောင်းကြုံတော့ငါဒီတိုင်းနေလို့မဖြစ်ဘူးစုပန်မယ်ဘာပန်မလဲမဲဒီတငယ်မလေးစုပန်မုံသိကောင်းတယ်ဒကာကြီးတွေဒကာမကြီးတွေသေချာမှတ်ဖို့ဘယ်နဲ့စုပန်လဲလို့ဆိုတဲ့အခါကျတော့မင်္ဂလာပါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘုရားတပည့်တော်မသည်ဘုရားမူရှိသောယဟန္တာတသိန်းတို့ဟာခொနရက်တိုင်တိုင်းဆွမ်းခဲပွဲပေါ်စဉ်ချိုးချင်းရတာပြပြတို့ကိုဆက်ကလူရန်ပူဇော်ရတဲ့ကောင်းမှုကံစေရနာခொနရက်ပြည့်မြောက်တဲ့နေ့မှာဆွမ်းနေတဲ့ကဝါတိစီဝရိသင်္ကန်းတစုံသည်ဆက်ကလူရန်ပူဇော်ရတဲ့ကောင်းမှုကံစေရနာထိုမှတပြာနတ်တို့၏အစင်းနှင့်တူသောအစင်းရှိသောနတ်တို့၏အနတ်နှင့်တူသောအနတ်ရှိသောကြာညိုပန်းငါခိုင်ကိုဘုရားကိုရောမြတ်ကြီးအားလူရန်ရတဲ့ကောင်းမှုကုသိုလ်ကံစေရနာဤသို့ပေါင်းအမြတ်လစွာသောကုသိုလ်ကံစေရနာတို့ကြောင့်အရှင်ဘုရားချီးကျူးလိုက်တဲ့ဘိက္ခုနီမကြီးကဲ့သို့နောင်သောအခါဘုရားတဆူဆူလက်ထက်မှာဘုရားတပည့်တော်သည်လည်းဣဒိမန္တိဧရရယာတုကြီးရပိတကာလသစ္စာလေးပါးသိမြင်လို့လောင်သာသိမ့်မိငိမ့်တဲ့နိဗ္ဗာန်ဝင်ဆိုင်ရပါလို့ဤအရှင်ဘုရားလို့အနှစ်ကြီးပဲထုတ်တောင်းသွားဒီပြင်အဘူစာရဘာမှမပါဘူးနော်လူချမ်းသာနတ်ချမ်းသာမြမချမ်းသာတွေများပါသေးလားမပါဘူးအနှစ်ကြီးပဲထုတ်တောင်းဒီတော့မှဘုရားကိုရောမြတ်ကြီးကလည်းပဲငါသမီးတော်လေးတောင်းတဲ့စုတလုံးတဝပြည့်နိုင်ပါမလားလို့အနာဂတန်တညာတော်နဲ့မျောပြီးကြည့်လိုက်တဲ့အခါကျတော့ဟာဒီငါဘုရားသာသနာတော်မှာထောက်ကဘာတသိန်းလောက်ရောက်လို့ရှိရင်သုံးလောကမှာဂေါရမဘုရားရှင်တဆုထင်ရှားစွာပွင့်ပေါ်တော်မူလိမ့်မယ်ဘုရားသာသနာတော်အတွင်းမှာဟောဒီတငယ်မလေးသည်ဥပ္ပလဝံထေရီဆိုတဲ့အမည်နာမနဲ့တကွဣဒိမန္တိဧရရယာတုကြီးရပြီးတော့သစ္စာလေးပါးသိမြင်လို့လောင်စာသိမိငိမ့်တဲ့နိဗ္ဗာန်ဝင်ဆမ်းမဲဆိုတာသိတော်မူမြင်တော်မူတဲ့အတွက်ဧစီတံပဋ္ဌိတံတုံရှံခိပ္ပမေဝသမိဇတုငါသမီးတော်လေးတောင်းတဲ့စုတလုံးတဝရီပြည့်စုံစေလို့ဘုရားကလည်းပဲဗျာဒိတ်မပေးဘူးလားပေးပါတယ်ဗျာအငယ်မလေးကလည်းပဲဗျာဒိတ်မခံဘူးလားဗျာဒိတ်ခံစုပန်ပါတယ်တဲ့အဲ့ဒီမှာနောက်ကဘာတသိန်းတို့ကလာပါလုံးကြီးစွာသောကောင်းမှုကုသိုလ်တွေပြုပြီးတကလာပဲလေးပါးသောမလားမရောက်ပါပဲနဲ့လူပြေနတ်ပြေတွေကျင်းလီကျက်စားပြေးသွားပြီးတော့လူစည်းစိမ်နတ်စည်းစိမ်တွေကိုအချိန်ချင်းခံစားလို့နေရပါတဲ့အဲ့ဒါကိုတက္ကရာဆရာကြီးကသာတို့ဥပ္ပလဝံတေရီလောင်းလျာဖြစ်တဲ့မျိုးသမီးလေးသည်ဘဒုမုတ်တရာဗုဒ္ဓသာဘဒုမုတ်တရာမြတ်စွာဘုရားဤပါဒမူလေခြေတော်ရင်း၌ပါဒနံစုကိုပဋ္ဌပိတဝါဖြစ်စေ၍ပါဒနံပဋ္ဌပိတဝါစုပန်၍ကဗ္ဗတတသဟတံကဗ္ဗတသိန်းတို့ကာလပါလုံးပုံညာနီများစွာသောကုသိုလ်ကောင်းမှုတို့ကိုကုရုမာနာပြုလုပ်အားထုတ်လျက်ဒေဝေသူဇာနတ်ပြေတို့၌၎င်းမနုဿေသူဇာလူပြေတို့၌၎င်းတန်တရန္တိကျင်းလီကျက်စပြေးသွားပြီးတော့နေစဉ်ဣမသမိန်ဗုဒ္ဓပါရေဤဂေါရမဘုရားရှင်ကိုရောမြတ်ကြီးသင်ရှားစွာပွင့်ပေါ်တော်မူရာအချိန်ကာလ၌ဒေဝလောကတော်နတ်ပြည်နတ်ဘဝနာလောကမှဇဝိတဝါစုတည်၍သာဝိထိယံသာဝိထိပြည်၌သစ္ထိကုလေတထေမျိုး၌ပဋိသန္တိပဋိသန္တိကိုကဏိယူခဲ့လေ၏ဘုရားတို့ဂေါရမဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်ချိန်ကရောက်တဲ့အခါကျတော့
Napiga Sudi Seja Bidagala, Dawati Pitate, ain't a Malabido, Swepai Tandi, Digevadi. Ola Josela, your poem, your dear Gajaro, Chon like that, Tangema, La like that, Tangema, Lumaga, Natamia, Vede. Barami Dakaniga, Yindan Labile. Me. The Ragonwale, Obalawon, Bionido, they beat all my Yindi the Lube. Against the need of the Ragon, Obalona, Yindi Bidava, my Yindi La Yindi La, the Maduile, Takidamala. Eh, Obalawon, so that the guy did a Maji, Jamu Mabo, Oma Dandi, Surale. Oma Dandi Suratumia Mamrin, Holy Opalon made Bia. Nabino Chile, Busiga, Bogangaya, Pore, Baduma, Wadi Mibaya. Hola, Ella let do bere. Oh, Boaria, Dilu, Chilela, get a whoop. Attention, Boari, Matinja, Boari, Lemias, what she did the ball. Hey, the Boagan now so Bawabiedo, Cho like that, Tangema, La like that, Tangema. Dunameli bene bivadelu mide kajaro opalawunlo bijavadi pelu bivale opalawun sore namega le amimi bari ga bidelu da soya ba ye tege sinsi do tu ko rai yu la ge de name ba beဟုတ်လားအသာတို့opalawun deedi long liya phit de amyo thami le a ni lo pala gabba thamana wonata Janyo Banda E. Adwin Shido, Jawisan, Asin, Dudo, Asin Shidi, E. Pijang, Obalaona, Dwewa, Obalawo, Vidali, and Nama, Amina Mago, Akantu, Mikoja, Lego E. Dubalo, Obalawo, Name, Mea, Badale, Mido, Rodangamali, Muguala, Aka, Tuye, Adaya Muliha, Dragomia, Mimbubade, Janyu Bali. Janyu Banga, a Pinga Butcher Diga, knew the low, Hala, made the low, knew the low, Piadalo Shire, no? Eh, don't all ever a twin egg, Chawi Sangli, we got a one new young lady, takes la, eh, other Yamulo, to Janyu Panda E. Adwin Shido, Chawi San Asin, Dudo Asin Shidi, E. Pijao. Opalawuna Dwewa Opalawu Vidali Nama Mina Mago Akandu Mikoja Lego E. The Shogale Opalawu Amudamigo, New Jaw, the Telodom. New Resura Mera Babe Mera di Michova. The Gadinica Nura Mera Mobabu, the Roga Janu Pango, Abiachi Bido Kaman Biora, a twinia Jawisan, a sene to the Ascenshida area. However, who they know deep the Gamingon Sarabiaji, did I so Jabal? Hola, eh, Sarabiaji got Jawi, Janu Panda, he had doing nice, Jawisan, a sene, Tudo, Ascenshi, Janjao. Opala Wona Opala Zoda Opala Wona so Janyu Pan Asin. How the Mala? Eh, that do Namele, do you lie a day, baby? So like that, Tangema, la like that, Tangema. Amuga let that him use of Mamia Gula. Osaga let that hit the measure of Maboula. Arami Dakanigale, Yindan Pizunaro, Yokale, Dumadu of Machom Lacho. He Amugale, Yede, Osagale, Bore, Yokale, Chore, Abioligale, Twede, the Voligale, Yede, Pinagale, Tepa the day. He do ye Kone Gundariga, Dawati, Pidema, Piante, Mujainu, Nevada. And it you in the Inga, Nebiro, to ye Kone Gundarinia, Dawati, Pidema, Maga, Saburi Bada, John Londo, Piante, Mujain Biro, Dwaba the day. And it was a Buri Bada, John Londo, Piante, Mujain Dwada, Kajaro, Adado, Opalawon, Teddy, Lonely Abidem, Udamili. Waya Badagale, the set Chowni Ayuedo, Yaulado, Nagala Zaburi, Zaburi Bada Junlo, Nigondo, Raza no sa Minu di Legon, Diti no sa the Tidu di Legon,
တိထိတ်သာဖခင်တထေကြီးဤတန်တိကာထံသို့သာသနံတည်င်းစကားကိုဝါတဝန်လွားကိုပဟိနေသူပို့လွတ်ကြလေကိုဤအဲ့ဒီတည်င်းတွေကဇဗုရိပါတကျွန်းလုံးပြန်သိမွေးကျင်းသွားတဲ့အခါကျတော့ဇဗုရိပါတကျွန်းလုံးမှာရှိကြတဲ့ရှင်မင်းတွေမင်းကြီးမင်းသားတွေတထေးတွေတထေးသားတွေကသူဖခင်တထေးကြီးထံကိုအတိတဝန်လွာတွေပေးပို့ကြပါတဲ့အဘယ်ကဲ့သို့သောတဝန်လွာတွေပေးပို့ကြပါတဲ့လို့မေးတဲ့အခါကျတော့ဘောတိတိဩတထေးကြီးအမကံငါတို့ဟာဒီတရံသမီးအချောအလှလေးကိုဒေတုပေးပါလောဣတိဤသို့သာသနံတည်င်းစကားကိုပဟိနေသူပို့လွတ်ကြလေကုန်၏အဘဟိနံတောနာမတဝန်လွားမပူသောပုဂ္ဂိုလ်မည်သည်နာဟောတိတယောက်မှမရှိပါတဲ့ဇဗုရိပါတကျွန်းလုံးကတဝန်လွားတွေတခါတည်းအကုန်လုံးလာတော့သူ့ချစ်သူခင်သူဝိုင်းဝိုင်းလေလို့တဝန်လွားလာတာကိစ္စမရှိဘူးသူ့ဖခင်တထေးကြီးမှာအခက်ကြုံရပြီသူ့ဖခင်တထေးကြီးပါဖြစ်ဟုတ်တာပေါ့ဗျာရှိတာကမှအလုံးပေါင်းမှသမီးလေးဟာလာတဲ့တဝန်လွားကဇဗုရိပါအဲ့ဒါဘယ်လိုလုပ်ပြီးတော့မျှကြတတော်ထုံးတော်မှာတိဋ္ဌိတထေကြီးသည်စိန်တိတိကြံမိုင်လေဤဝါအကြံအိုက်သွားလေ၏တထေကြီးပါဖြစ်သွားဘယ်လိုလုပ်ရမှန်းကိုမသိအောင်ဖြစ်သွားပြီဟံဃာသည်တဗ္ဗေတံလုံးစုံကုန်သောပုဂ္ဂိုလ်တို့၏မနံစိတ်လေးကိုမနံစိတ်အလိုကိုဂဟေတုံပြည့်အောင်ယူခြင်းကနတခိတာမိပဲနီးနေကမှမစွမ်းနိုင်တဝန်လွာအပုံကြီးကြည့်ပြီးတော့ဟောဒီတဝန်လွာပိုင်ရှင်ပုဂ္ဂိုလ်အလုံးတို့ရဲ့စိတ်နှလုံးယူကြုံခြင်းကငါပဲနီးနေမှမစွမ်းနိုင်ငါဘလို့များလောက်ရပါမလဲငါဘလို့များလောက်ရပါမလဲလို့တတိကြီးအကြံထုံးရတာဗောဧကံတခုသောဥပါယံဥပဒမီကိုကရိတ္တမိပြုရပေတော့ဥပဒမီတော့အကြောင်းအကြံတခုခုတော့ထုံးမှဖြစ်မယ်အဲ့ဒါလိုထုတ်ပြီးတော့တခါတည်းအကြံထုတ်ပြီးစဉ်းစားလိုက်တဲ့အခါကျတော့နောက်ဆုံးသူ့စိတ်ထဲမှာအကြံအတွေ့အကြံတခုပေါ်ပေါက်ပြီးတော့လာခဲ့ပါသည်အဲ့ဒီအတွေ့အကြံပေါ်ပေါက်လာတဲ့အခါကျတော့တိုင်ပင်ဖို့အတွက်သမီးလေးကိုခေါ်ခိုင်းပါသည်ဧကံတခုသောဥပါယံဥပဒမီကိုကရိတ္တမိပြုရပေတော့ဣတိဤသို့စိတ်နိတဝါစိတ်ထဲမှာကြံစည်စိတ်ကူးပြီးတော့ဒီတရံသမီးအလိမ္မာလေးကိုပဲကောသာပိတဝါခေါ်စီ၍သမီးရဲ့အဖေနာလာစမ်းပါဦးကွသမီးရဲ့ဟုတ်ကဲ့ပါအဖေရဲ့အမိရှိပါအဖေစကားသမီးမြေဝဲမကြနားထောင်ပါမယ်သမီးရဲ့အဖေရဲ့တဲ့အဖေစကားဆိုရင်သမီးမြေဝဲမကြနားထောင်ပါမယ်အဖေရဲ့အဖေပါမြအမိရှိမလို့ပါလေအဖေပြောတာပြောပါလို့တခါတည်းအနာလေးရွရွလေးကျုံကျုံလေးထိုင်နေလိမ်မာလိုက်တဲ့သမီးလေးနူးညံ့သိမ်မွေးလိုက်တဲ့သမီးကောင်းယရနာလေးနော်အေးအဖေတဲ့အဖေစကားဆိုသမီးမြေဝဲမကြနားထောင်ပါမယ်အဖေအမိတ်ရှိခြင်းနာသာရှိပါတော့လို့ဆိုတဲ့အခါကျတော့ဖခင်တထေးကြီးကလည်းမပြောရရှာဘူးဗျာမပြောရသို့တော်လည်းပဲမပြောမပြီးမတိမမီဆိုတဲ့စကားလိုပဲမပြောရင်မပြီးလို့ပြောရပါတော့မယ်တဲ့ဒီတော့မှသမီးလေးကိုပါပြောတယ်လေအမအိုချစ်သမီးတွန်သည်နီပပိစီတုံယဟန်ပြုခြင်းကသက္ခိတတိစွမ်းနိုင်ပါ၏လောငါသမီးလေးသင်္ကန်းမြမဝေ့ချင်မူလားကွယ်ဘုမကဆက်ချောင်းနဲ့အရွယ်လေးဝေ့ချင်စားခြင်းနဲ့အရွယ်လေးပြောခြင်းပါခြင်းနဲ့အရွယ်လေးမောခြင်းကြွားခြင်းနဲ့အရွယ်လေးဒါကိုတထေးကြီးကအကြံအိုက်တာနဲ့သမီးလေးဘာဝေ့ခိုင်းဟေးဘိက္ခုနီမဝေ့ခိုင်းတဲ့သင်္ကန်းဝေ့ခိုင်းတာဒီကသူ့သမီးလေးသူမပြောရရှာဘူးတထေးကြီးမှလည်းမပြောရင်မဖြစ်လို့ကိုပြောရပါလေဟုတ်ရဲ့လားအဲ့ဒီလိုလေဖခင်တထေးကြီးကပြောလိုက်ပါရောသမီးလုပ်တဲ့ပုဂ္ဂိုလ်ကအဖေရဲ့တဲ့အဖေစကားသမီးကြားရတာဖြင့်သမီးဘာပြန်ပြောရမှန်းတော့မသိပါဘူးအဖေရဲ့ဝမ်းသာလိုက်တာဒီစကားဟိုးရှိတုန်းကလေးကအဖေကိုသမီးပြောကြားခြင်းနာပါ
အဖေအလိုမကြမဆိုးလို့အဖေစိတ်ဆိုးမဆိုးလို့အဖေစိတ်ဆင်းရဲမဆိုးလို့သမီးမပြောရဲလို့နေခဲ့ရပါတယ်အခုတော့ဒီစကားအဖေကစတင်ပြီးတော့ပြောကြလာတယ်ဆိုတော့သမီးဝမ်းသာလိုက်တာအဖေရဲ့နှလုံးစိတ်ဝမ်းနေအေးချမ်းလိုက်တာအဖေကိုသမီးပါပြန်ပြောရမှတော့မသိအောင်ဝမ်းသာပါရဲ့အဖေရဲ့မှန်ပါဗျာဒါသာတို့ဥပ္ပလဝတေဒီလောင်းလျာဖြစ်တဲ့အမျိုးသမီးလေးပေစီမဘဝေကာတာနောက်ဆုံးဘဝဖြစ်သည်အဖြစ်ကြောင့်ဒီတငယ်မလေးကဒီဘဝနောက်ဆုံးဘဝမှန်ပါဗျာနောက်ဘဝမရှိတော့ကျွတ်တန်းဝင်မဲ့ဘုဒါသာတို့ဥပ္ပလဝတေဒီလောင်းလျာဖြစ်တဲ့အမျိုးသမီးလေးပေစီမဘဝိကတာနောက်ဆုံးဘဝဖြစ်သည်အဖြစ်ကြောင့်တံဝဆနံထိုဖခင်ပြောသောစကားသည်ဒီသေးဥထိန်၌အာသိတံသွန်လောင်းအပ်သောတတဘာကတိလံဝိယအကျိန်တရားချက်အပ်သောစီကဲ့သို့အဟောတိဖြစ်လေ၏အဖေရဲ့တဲ့အဖေစကားသမီးကြားရတာဥပမာအပြင်သမီးပြောကြရမယ်ဆိုရင်သမီးရဲ့ဥထိတ်မှာအကျိန်တရားချက်အပ်သောစီဖြင့်အသွန်အလောင်းခံရပြီးတကဲ့သို့နှလုံးစိတ်ဝမ်းနေအေးချမ်းလိုက်တာအဖေရဲ့နှလုံးစိတ်ဝမ်းနေအေးချမ်းလိုက်တာသမီးဝိပါမယ်အဖေရဲ့ဒါသမတာကြောင့်ပိတရံဖခင်ကြီးကိုဒါသမတာကြောင့်ပိတရံဖခင်တထေကြီးကိုတာတဥဖခင်အဟံကျွန်တော်မသည်ဘာပိစိတ်သာမိယဟံပြုပါအံဣတိဤသို့အာဟာဝမ်းမြောက်ကြည်သာပြန်ပြောရှာ၏သမီးလေးကမဝေဘူးပြောသလားဝိမယ်ပြောအဲ့ဒီလိုလဲပြောလိုက်ပါရောတထေကြီးမှလဲဝမ်းသာလိုက်တာဒါမှအဖေသမီးกว่าဒါမှငါသမီးအလိမ္မာတော်ကြီးกว่าနဲ့တထေကြီးမှလဲပြုံးနဲ့လေဟုတ်တာဗောဒီသမီးလေးကသာမဝေဘူးဆိုရင်သူခက်မယ်ဟုတ်တယ်လားအေးခင်ဗျားတို့လိုသားသမီးမျိုးဆိုရင်လဲတထေကြီးခက်မှာပဲဟုတ်လားခင်ဗျားတို့14 5 6နှစ်အရွယ်လောက်တုန်းကမတိလရှင်ဝင်းချင်စိတ်ကလေးပါလေးညာမပေါက်ခဲ့ဘူးလားပေါက်ပါဘူးဟမ်ခင်ဗျားတို့လိုသားသမီးမျိုးဆိုရင်ခက်ဟုတ်လားအဖေပါရင်အဖေဇဘူရိပါတကြွန်းလုံးနဲ့မကလို့တကဘာလုံးနဲ့ပဲစစ်ခင်းသမီးတို့တော့ဝင့်နိုင်ပေါင်းဒီလိုလာမှခင်ဗျားတို့ဆိုရင်လေဘမကသမီးလိမ္မာလေးဆိုတော့တကားထဲမှာပဲဖေရဲ့သမီးသင်္ကန်းဝယ်ပါမယ်ဒါသမတာကြောင့်ပိတရံဖခင်ကိုတာတဥဖခင်အဟံကျွန်တော်မသည်ဗဗေစိတ်သာမိယဟံပြုပါဣတိဤသို့အာဟာဝမ်းမြောက်ကြည်သာပြန်ပြောရှာ၏အဲဒီလိုပြန်ပြောတဲ့အခါကျတော့ဖခင်တထေကြီးကလည်းပဲပြုံးနဲ့တခါတည်းသမီးလေးကိုချက်လိုက်တာငါရှိတဲ့စီစိန်လေးကုန်းချင်းကုန်းမစီတော့ငါသမီးကိုနောက်ဆုံးပူဇော်တက်ကြတာမှုတွေပြုမယ်စန္ဒကုဏသာနဲ့ရေမိုးတွေတန့်စင်အောင်ချိုးပြီးတကလာဝက်ကောင်းစလားတွေဝက်ပေးလို့ယရဏ9ပါးတွေစီချဲဆင်သပြီးတကလာရွှေထန်းစင်ငွေထန်းစင်တွေနဲ့တခါတည်းမှာပဲအခုကရှင်လောင်းနဲ့တယ်လို့နေမှာပေါ့ဗျာအခါလည်းမျိုးရဲရတဲ့လက်လေပြီးတော့နောက်ဆုံးကြတော့မှဘေကုဏီမတဘာဘေကုဏီမကြောင်းတစ်ကြောင်းမှသွားပြီးတော့ကေတီလေးရိပ်ပဲလို့ထေရီမယ်လေးဝစ်ပေးလိုက်ပါတဲ့ထေရီမယ်လေးဝစ်ပေးလိုက်တော့လည်းပဲသူ့ဘွဲ့တော့အစမ်းပြမခေါ်ပါဘူးလူအတိုင်းမှာပဲဥပ္ပလဝံထေရီလို့ပဲခေါ်ပါတဲ့ဘာထေရီတဲ့ဟေးအဲ့ဒီဥပ္ပလဝံထေရီမလေးသင်္ကန်းဝိပြီလို့မကြသေးပါဘူး15ရက်လောက်ပဲရောက်ပါသေးတယ်အဲ့ဒီ15ရက်လောက်ရောက်တဲ့အခါကျတော့ဥပုံနေတနေ့တဲ့မနေပါလေ15ရက်ဥပုံနေတနေ့ဘေကုဏီမဆိုတာကအခုခေတ်သီလရှင်ဆရာကြီးဆရာလေးများနဲ့နည်းနည်းမတူတတ်ဘူးကိုရှိတုန်းကဘေကုဏီမဆိုတာကဥပဇင်းတို့လိုပဲသင်္ကန်းဝိတယ်တပိတ်ပိုက်ဆွမ်းခံထွက်တယ်သိမ့်နဲ့ဝင်ပြီးတော့ယဟန်တွေလိုပဲကံကြီးကံငယ်သူတို့လည်းပြုရဒီတော့ဥပုံနေဆိုတော့သိမ့်ထဲမှာဥပုပ်ပြုရမှာပေါ့မပြုရမလဲအဲဒီလိုဥပုပ်ပြုရမယ်ဆိုတော့ထေရီမာကြီးတွေမကြွခင်ဘိက္ခုနီမအငယ်လေးတွေကကြိုတင်ပြီးတော့အလှဲ့ကြသွားရောက်ပြီးတော့သိမ့်ထဲမှာပုပ္ပကရဏ4ပါးဆိုတာသွားပြီးတော့အရင်ကြိုတင်ဆောင်ရွက်ရတမေဇဏီပတိဘောဇဥဒကံအာသနေနသဥဘောတထတဧတဏိပုပ္ပကရဏတိဥစ္စတိ
Tamizani Sata legend lagao, Pariposa, Simini, Tony lagao. Adanina, Niakin in the Gua, Urakesa, Tawi, Tonsawi, Titajin lagao, Amukesa, Bananu song here. Debiasi legend, huh? Tamizani, Debias. Pariposa, Simini, Tony, now Niakin, Tawi, Tony, Titajin. Any case of Bulobo at the Opalon Teddy Malia, alleging to Jayo Piro Lagebadi. Jayo Teddy Malia, Beguni Majidi Majagan, the Netwa, the city lay. And Johnny died, they are tangini king, Tawirika, Tawirika. Ayago Romiaji, I said on Mama, see me dining that I Tony Biro Buzo Badade. Ali Tony Buzo Valley. Any similarly, Tony Buzo Bide Cadro, did I let Yamagwabo? Any not a Matakalia Bido, Tizo Gatan Shuba the day. Magatan Shu. Tizo Gatan Sura Balido, so you know, any media would keep Bido, Tizo, money at the ball. Yamalu Piame, so you know, me, look, money there, about. Era de Rogatan Shuda. Other Shuda, Gajaro, Shuyin, Gani Bido, Pramaro, Secretary Lodwan light, Timapian Bido, mini light. Secretary Lodwan light, Piambido, mini night. Era Shuyin, Tonia night billion. The current secretary and Yinja Bido, Rupa Wasarat, Amarizan Yala the day. Diba Dikayam Mimi Nito Ado Simi Dinai Nime go Ganeta wa you be Tita wa Yadile Yadalayam Buna upon the Lele Olokayamana Dezogatan Shua de Shido Dezogatina Ramana Dezogatalia Ayoshido Sana Ruba was Rata Marizango Neighbor did a wapisi. Rupa was a Ramadi Zanya. Naga Sadam Pitanine, Yolito, Yogido, the Boma Papa. Erago Yogido, cheese in it, upon Piambiro, Pionazo, Sure, Hajaro. Yogido, they are Taino Mesoye, Uzabadama, Nadiwa, Winlity, 12 Mamabula Mat. Eri Madaya, Hori, Tizo, Katain Shure, Suraye, Aduruvelo, Mala. Amari Turana Valley. Hello, Mother Gajaro, Nadiwali, Mini, like Doja Kuromati, Likanez, Sika, the Charaba Yawala, and Lutomadi Piampano Dima Mini, Doja Likanezo. Other overseas, but not then you can be a legend of the garden beyond Pano, or secondly at the PPT in a Tinye Muyamadwaula. Hey, the Nadiwali, Mabasecri, and Yemenula. Nida Rupa Wasara, Tamadis Yare Suraye, Aduruvelo, the Malaido. Hobila. You know, Yogi change in the Tadamani Ula. And the Lubabe. I don't do Rupa Wasara, Tamadis Yare Lura Yoda, do a send down Milaido, the Mata, where she did it. The Mata that the Negale Nebango Mayon 19. Edidoma Mayon and Nido Young on Teddy Maga, the Kare, we bought an onion bed dead up. Oh, yeah. Hoela Tiba Dikaya Mimi Nito Adosimi Dinai. Nime Danime go Ganeta Wayu, Tida Wayadile Zalayan, Puna upon the Lele, Ologayamana, Dezogatan Shua de Shido, Dezogatina Ramana. Dezogatain Ayoshido, Zana, Ruba was Ratamari Zango, Neighbor did a wapisi, the Mewa Ruba was Ratamari Zango, William, Paraganga Dawa, Chikam Juwe, Wibadana Kamatandiago, Wotendo, Shuma, Poamia, Ato Adishido. Tamari Zango, a Chikam Bido, Banya, Beku, Debali. We bought an onion bed, Teto Mesura, do what Nilin and Sinian. Tu Tonare, Tony Buzo had a million with GB Sinian.
ဘယ်လိုဆင်ခြင်လိုက်တယ်လဲဆိုတော့ဟောဒီမီလေးဒီမီလေးဘာကြောင့်များတောက်နေရပါလိမ့်မလဲမဆင်ခြင်ဘူးလားဆင်ခြင်လိုက်တဲ့အခါကျတော့သူ့ဉာဏ်ထဲမှာအပြေမှန်းကဘယ်လိုပေါ်လာတယ်လဲဆိုတော့လောင်စာရှိလို့တောက်နေတာဟုတ်ရဲ့လားလောင်စာမရှိရင်တောက်ပါမလားဒါပေမဲ့ဒီမီလေးတောက်နေတာဘာကြောင့်တောက်တခါပြန်ပြီးတော့ဆင်းခြင်းလိုက်ပြန်ပါတယ်ဟောဒီမီလေးဘယ်တော့ငြိမ့်ပါမယ်သူ့ဉာဏ်ထဲမှာအပြေမှန်းကလောင်စာသိမ့်ရင်ငြိမ့်လိမ့်မယ်ဟုတ်ပြီလားအဲဒီလိုမီလေးကိုအာယုန်နဲ့မယူပြီးတခါလာခန္ဓာပဲဉာဏ်လဲလိုက်တဲ့အခါကျတော့ခန္ဓာကြီးကလောင်စာခန္ဓာကြီးကကိလေသာမီဒုက္ခမီတွေကလောင်မီတဲ့ခန္ဓာလောင်စာနဲ့ကိလေသာမီဒုက္ခမီတိဟူသောလောင်စာလောင်မီတွေတွဲပြီးတော့နေတာငါခန္ဓာကြီးကလည်းဟောဒီမီလေးတောက်ပြီးတော့နေတယ်လို့ပါပဲလားဟုတ်ရဲ့လားခန္ဓာကိုဉာဏ်နဲ့ကြည့်တော့တခြားတွေ့သလားလောင်စာနဲ့မီတွဲရဲ့ကြည့်တွေ့သလားဒါပြီးရင်ဒီမီဘယ်တော့ငြိမ့်မလဲဆင်ញင်ပြန်တော့လေလောင်စာသိရင်ဒီငြိမ့်အဲ့ဒီတော့မှတရားလဲမိသွားရောတခါကြီးတွေတခါမကြီးတွေခန္ဓာပဲညံလဲပြီးကြည့်လိုက်တဲ့အခါကျတော့ခန္ဓာမှာလောင်စာနဲ့မိတွဲရဲ့ကြည့်နေခြင်းကြောင့်ရတဲ့ခန္ဓာဘာသစ္စာမြင်တဲ့ဉာဏ်ကဒါကြတဲ့မိကိုမက်ကင်ရည်စင်နဲ့ငြိမ့်တာခန္ဓာကြီးကလောင်စာနဲ့မိတွဲရဲ့ကြည့်နေခြင်းကြောင့်ဘာသစ္စာမြင်တဲ့ဉာဏ်ကကိလေသာမီတွေငြိမ့်သွားတာကနောက်ထပ်လောင်စာသိမ့်မီးငြိမ့်တာကဟိုအဲ့ဒီမှာသစ္စာ၄ပါးသိမြင်တော့တာပဲမေတော်ကြီးတွေဒီထေရီမအားကြလိုက်စမ်းပါဒီနေ့တရားကမေတော်ကြီးတွေတို့အပြင်ဥစားပေးဟောတဲ့တရားပါပဲဟုတ်ရဲ့လားတခါလေအဲ့ဒီမှာတရားလည်းပြီးတော့တခါတည်းမှာဆက်လက်ပြီးတော့လောင်စာနဲ့ပြီးတွဲရကြည့်နေပုံတွေကိုမြင်အောင်ကြည့်မုံအောင်ကြည့်ဆုံးအောင်ကြည့်၄ခါလောက်မြင်မုံဆုံးအောင်ကြည့်လိုက်တဲ့အခါကျတော့ဓမ္မေဝဒုရူပဝဇ္ဇရသမာဓိဇံကိုပင်လျင်ပါရကံကတ္တဝအခြေခံပြု၍ပါရကံကတ္တဝအခြေခံပြု၍ဝိပဿနာကမ္မထံတရားကိုဝတ္တင်တော်ရှုမှပွားများအထဝတိရှိသောပဋိသင်္ပိဓာဤစေဝပဋိသင်္ပိဓာ၄ပါးတို့နှင့်၎င်းအဘိညာဟိဇာဘိညာဉ်၆ပါးတို့နှင့်၎င်းတတ္တိတုရကဝအရဟတံအရဟတဘုသောဘာပုဏီကောင်းစွာမသွေရောက်ရှိတော်မူခဲ့ပါပြီတည်းခန္ဓာမှာလောင်စာနဲ့မိတွဲရဲ့ကြည့်နေပုံကိုမြင်အောင်မုံအောင်ဆုံးအောင်ကြည့်တိုက်တဲ့အခါကျတော့ဥပ္ပလဝန္ထေရီမှာလောင်စာသိမ့်မိငိမ့်တဲ့နိဗ္ဗာန်ဝင်ဆံမသွားဘူးလားဝင်ဆံသွားတာမှယဟန္တာအရှင်မဖြစ်သွားတာရိုးရိုးမဟုတ်ဘူးတဲ့ဘုရားသာသနာဘေကုဏီမှာအပေါင်းတို့တွင်တကိုးသာပြိုင်လိုက်မယ်ဆိုရင်ဟောဒီထေရီမှာအနိုင်ဆုံးပဲဒီတော့မှဘုရားကိုယ်တော်မြတ်ကြီးကဧရရကံဘိကဝေမမသာဝိကာနံဣတိမန္တိနံဘိက္ခုနီနံယတိတံဥပ္ပလဝနာဘိကဝေယံတို့မြတ်ဟုတ်ခြင်းသာတို့မမငါဘုရားဤသာဝိကာနံအဆုံးမကိုကောင်းစွာလိုက်နာကြပေကုန်သောဣတိမန္တိနံတကူကြည်ကြပေကုန်သောဘိက္ခုနီနံဘိက္ခုနီမှာပေါင်းတို့တွင်ယတိတံယာယံဥပ္ပလဝနာအကျင့်ဥပ္ပလဝထေတိဘိက္ခုနီမသည်အတ္တိရှိဧတံဧတာဥပ္ပလဝနာတို့ဥပ္ပလဝန္ထေတိဘိက္ခုနီမသည်ဧကံဧကအသာဆုံးတော်ဆုံးမြတ်ဆုံးသည်ဟောတိစင်စစ်မှသွေဖြစ်ပါပေတော့ဤတိဤသို့ဘဂဝါဘုံတော်၆ဆုံးကိုးပါးကုံနှင့်ပြည့်စုံပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဥပ္ပလဝနာထေရိဥပ္ပလဝန္ထေတိဘိက္ခုနီမကိုဣတိမန္တိဧတရကထာနေတကိုးရာမှာဖြင့်အသာဆုံးတော်ဆုံးမြတ်ဆုံးသည်ဟူသောဣတရေရာဒု၌ထပေသည်ကောင်းစွာမသွေချီးမြှောက်တော်မူခဲ့ပါပြီတည်းဥပ္ပလဝန္ထေရီမကတော့စုကြီးပန်မို့လို့သူကတော့ဣတရေတွေဘာတွေရတာပေါ့ဗျာ
ယောဂီတို့ဟာစူကြီးပါနေမှုတော့ဧရတက်တွေပါတွေရနေစရာမလိုပါဘူးခန္ဓာမှာလောင်စာနိတွဲလောင်စာနယ်မိတွဲရကြည့်နေပုံကိုမြင်အောင်မုန်းအောင်ဆုံးအောင်ကြည့်ပြီးတကလားဥပ္ပလဝံထေရီမမျက်မှောက်ပြုသွားတဲ့လောင်စာသိမ့်မိငိမ့်တဲ့နိဗ္ဗာန်ဝင်အစနိုင်အောင်မကြိုးစားဘူးလားကြိုးစားဥပ္ပလဝံထေရီမဘရုမုဒ္ဒရာဘုရားခြေတော်ရင်းဝစ်ဆင်းပြီးတော့စုပန်လာခဲ့တာဒီနေရာမှာအကုန်လုံးပြည့်စုံသွားပါတယ်အဲဒါကြောင့်သူတော်ကောင်းတို့ဒီလည်းပဲဥပ္ပလဝံထေရီမဝင်ဆံသွားတဲ့လောင်စာသိမ့်မိငိမ့်တဲ့နိဗ္ဗာန်ဝင်ဆံနိုင်ကြပါစေဝင်ဆံနိုင်အောင်ကြိုးစားကြပါလို့တိုက်တွန်းရင်းနဲ့သာဓုသုံးကြီးခေါ်တော်ကြပါအောင်ဆိုအလုံးမဲ့ကိုယ်စိတ်နှပြချမ်းသာကြပါစေ